ဒီရှောင်းရဲနှစ်ထောင်နှစ်ဆယ်လေးခုနှစ်စက်တမ္ဘာလကိုရနေ့ညကိုနိုင်ခွင့်မှာစဲကောင်စီကဂျက်တိတ်လေးနဲ့ပြပခါလို့တည်ဆုံးထားတဲ့အကျဉ်းသတ်တွေဖြစ်ပါတယ်ဒီတို့ကတော့အရခတ်တော်ဤသိမ့်ပိုက်ထားတဲ့ပေါတော်မြို့နယ်ရှင်ရွာနယ်မောင်တော်မြို့နယ်တွေကလေးမိုင်နာခခနှစ်စခန်းကိုစစ်ကောင်စီဘက်ကစက်တင်ဘာလ၈ရက်နေ့နဲ့၉ရက်နေ့တွေမှာလေကြောင်းနဲ့တိုက်ခိုက်ခဲ့လို့တေဆု
ဒီဆုံးသွားတဲ့အရာရှိကြီးတွေနဲ့ဘယ်ယာရုအဆင့်တွေပါဝင်လဲဆိုတာကိုထုတ်ဖော်ပြောကြားခြင်းမရှိပေမဲ့သူတို့တွေဟာရခိုင်ပြည်နယ်တွင်းစစ်ကောင်စီကကျူးလွန်ထားတဲ့စစ်ရာဇဝဲမှုတွေကိုသိရှိသူတွေဖြစ်တယ်လို့အေအေကနေသိရှိရပါတယ်။ကျွန်တော်တို့ဖမ်းဆီးရမိသွားတဲ့ဥစ္စာဘွန်းတော့စစ်သုံးပန်းတွေအဲ့ဒီစစ်သုံးပန်းတွေထဲမှာဆိုလို့ရှိရင်ယာထုကြီးကြီးနဲ့လူတွေလည်းအများကြီးပါတယ်။ပြီးလို့ရှိရင်ဒီဥစ္စာဘွန်းတော့အဲ့ဒီမှာဟိုတာဝန်ယူပြီးတော့မှဒီအဓိကလောက်ခေတဲ့ဒီတပ်မှုတွေပါတာဘွန်းတော့ဟိုအဲ့ဒီဟာတွေကိုသူတို့ဒီအဓိကထားပြီးတော့မှဥစ္စာဘွန်းတော့ဒါဟိုထားတဲ့နေရာတွေကိုတည်ပြီးဆိုလို့ရှိရင်လေချောင်းကလာပြီးတော့ဒါဥစ္စာဘောနော်ရှင်းလင်းတဲ့သဘောမျိုးဘောနော်ပြောမယ်ဆိုလို့ရှိရင်တော့ဒီသူတို့ရဲ့လှုပ်ဆောင်ချက်တွေအရင်တုန်းကဘာတွေလုပ်ခဲ့တယ်ဘယ်သူတွေကဘာအမိပေးခဲ့တယ်ဆိုတာတွေကိုပေါကြမှာဆိုတဲ့အတွက်ကြောင့်မလို့အဲ့လိုမျိုးဥစ္စာဘောနော်လာပြီးတော့မှဟိုဒီလူတွေကိုရှင်းလင်းရှင်းလို့သူတို့ဘုံကျဲတိုက်ခိုက်တဲ့သဘောမျိုးလေးတွေ့ရတယ်ပေါတော်နဲ့မောင်တော်မျိုးလေချောင်းတိုက်ခိုက်မှုမှာစစ်တပ်အရာရှိကြီးတွေအပါအဝင်လူပေါင်း68ဦးကျော်လောက်တိစုံသွားခဲ့တယ်လို့အေအေကထုတ်ပြန်ထားပါတယ်။အဲ့ဒီထဲမှာစစ်ကောင်စီဘက်ကဖမ်းဆီးရမိတဲ့အရာရှိကြီးတွေရိန်ဂျာလက်နက်ကိုင်တပ်ဖွဲ့ဝင်တွေစစ်ကောင်စီနဲ့ပူးပေါင်းလို့အေအေဘက်ကစစ်ဆေးနေသူတွေရခိုင်ပြည်လွတ်မြောက်ရေးပါတီ ANP ဆက်ဆက်သူတွေနဲ့အကြောင်းမျိုးမျိုးကြောင့်ပြစ်ဒဏ်ကြခံနေရတဲ့အကျဉ်းသားတွေပါဝင်အဲ့ဒီလူတွေကိုစေကူးသားမှုပေးနေတဲ့အေအေရဲ့ကျမ်းမာရေးဝန်ထမ်းတွေနဲ့ဒေသခံရဲသားအချို့လည်းပါဝင်ပါတယ်တို့မယ်ဆိုလို့ရှိရင်တော့ဒါဆီရစွာမှုကိုတံောင်တင်းနဲ့ကျူးလွန်တာလို့ပြောလို့ရတယ်။ဘာကြောင့်ဆိုအဲ့ဒီနေရာမှာလက်ရှိမှာဘာမှတိုက်ပွဲဖြစ်နေတာမရှိဘူး။ဒါတကယ့်ရည်ရွယ်ချက်ရှိရှိနဲ့ဒါဘုံကျေပြီးတော့မှဒါဟိုတတ်ဖြတ်တာပေါ့နော်။အဲ့ဒါကြောင့်မလို့ဒါဆီရစွာမှုပဲလို့ကျွန်တော်ကတော့အဲ့လိုပဲပြောချင်တာရှိတယ်။တိုင်းဒေသနဲ့ကိုင်တပ်တွေတင်ထားတဲ့မြို့တွေကိုပြန်လည်ရရှိဖို့လက်တုံပြန်သွားမယ်လို့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ပြောပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီကသူတို့လက်လွတ်ဆုံးရှုံးလိုက်ရတဲ့မြို့တွေနဲ့စစ်ဆောင်စခန်းတွေကိုဘုံကျဲတိုက်ခိုက်မှုတွေဒီအပိုင်းခက်စစ်စိတ်လုလာတာဖြစ်ပါတယ်။ဟိုတော်ရီရပေါ့မြောက်ပိုင်းညီနောင်သုံးဖွဲ့ကတော့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်တည်ဆုံးသွားရသူတွေနဲ့ထတ်တူဝန်ထဲကြောင်ထုတ်ပြန်ထားပြီးစစ်ကောင်စီကျူးလွန်ထားတဲ့စစ်ရာဇဝဲမှုတွေကိုမှတ်တမ်းတင်ထားရှိကာအိန္ဒိယနိုင်ငံတွေနဲ့အကြမ်းဖက်တိုက်ခိုက်မှုကိုမလိုလားတဲ့ယဉ်ကျေးတဲ့နိုင်ငံတကာဖွဲ့စည်းတွေထံကိုပေးပို့သွားမယ်လို့စက်တင်ဘာလ10ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်